မင်းလာပါခင်ဗျာဖေဗွေရီလ9ရက်နေ့လည်11:00နာရီချိန်ထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်ကင်းမှုမဆစ်ကောင်စီကပြုတ်လို့မဲ့ထာဝရငင်းချမ်း희ဆွေနွေပွဲကိုငင်းအောင်မဟာမိတ်တွေဖြစ်တဲ့ AA, TNLA နဲ့ MNDAA တို့တည့်ရောက်မှာမဟုတ်ကြောင်းပြောတဲ့သတင်းစစ်တပ်နဲ့ပူးပေါင်းပြီးနောက်ယောင်ခံလိုက်တဲ့သူတို့ကိုတတ်ခဲ့တယ်လို့အင်တော်ပြောက်ကြတ်တတ်ပွတ်ပြောတဲ့သတင်း ဂျေအိုမြို့နယ်မှာထွေအုပ်ဝင်ထမ်းနဲ့ပညာရေးဝင်ထမ်း30ကျော်နှုတ်ထွက်တဲ့တရင်းနဲ့နိုင်ငံတကာပြည်မှာတော့မေကျင်းအိုလာမြင့်ဘန်ဒါတွေပြက်လက်သွားတဲ့ဘန်ဒါတို့မြီအကြောင်းစားတဲ့တရင်းတွေကိုတင်ဆက်ပေးသွားမှာပါစစ်ကောင်စီကပြုလုပ်မဲ့ထာဝရငင်းချမ်းရေးဆွေးနွေးပွဲကိုငင်းအောင်မဟာမိတ်တွေဖြစ်တဲ့ AA, TNLA နဲ့ MNDAA တို့တက်ရောက်မှာမဟုတ်ကြောင်းပြောတဲ့တရင်းနဲ့ဆားလိုက်ချင်းပါတယ် သာရငင်းချမ်းရဲ့အတွက်ဟုဆိုပြီးစစ်ကောင်စီမှပြုတ်လုံမဲ့ဆွင်းရွေးပွဲကိုငင်းအောင်မဟာမိတ်တွေဖြစ်တဲ့ရခိုင်တပ်တော် AA တအောင်းတပ်မှာတော့ TNLA နဲ့ကုကန်တပ်မှာတော့ MNDAA တို့တက်ရောက်မှာမဟုတ်ကြောင်းသိရပါတယ်။လာမယ့်ဖြူဖိုင်လ19ရက်နေ့မှာကျရောက်မဲ့85ချိန်မြောက်စိငရတုပြည်ထောင်စုနေမှာအဆိုပါဆွင်းရွေးပွဲကိုပြုတ်လုံဖို့စစ်ကောင်စီဘက်ကဆီစဉ်ထားတာဖြစ်ပါတယ်။ ကျွန်တော်တို့စီကိုတရားဝင်စာပို့လာတာလည်းမရှိဘူးကျွန်တော်တို့ကလည်းတည့်ရောက်မှာမဟုတ်ဘူးလို့ DNL ရဲ့အထွေထွေအတွင်းရေးမှူးမိုးမိုးချုပ်တာဘုံကျော်ကရှမ်းပြည်မြောက်ပိုင်းအခြေစိုက်ရွှေပြည်မီတရင်ဌာနကိုပြောဆိုထားပါတယ် အကြံဖက်အဖွဲ့အဖြစ်တတ်မှတ်ထားတဲ့အဖွဲ့အစည်းတွေကလွဲပြီးတနင်္ဂနွေလွန်အပစ်ခတ်ရက်စဲရေးတဘောတူစာချုပ် NCL Limit ရေးထိုးထားတဲ့လင်းနဲ့ကြိုင်အဖွဲ့အစည်းနဲ့ NCL Limit ရေးထိုးခြင်းမရှိသေးတဲ့အဖွဲ့အစည်းတွေကိုသာရငင်းချမ်းရေးဆွေးနွေးဖို့ဖိတ်ခေါ်ကြောင်းစစ်ကောင်စီဘက်ကထုတ်ပြန်ထားတာဖြစ်ပါရခင်ဗျာ စစ်တပ်နဲ့ပေါင်းပြီးနောက်ယောင်ခံလိုက်သူတအုပ်ကိုတတ်ခဲ့တယ်လို့အင်တော်ပြောက်ကြားတက်ဖွက်ပြတဲ့တဲ့နဲ့ဆက်ချင်ပါတယ်အင်တော်မြုပ်နယ်မော်လုမြုပ်ရှိအိုးတိုက်ကိုဆိုသူကိုဖီဖိုင်လာ6ရည700နာရီခွဲအချိန်မှာသူရဲ့နေအိမ်မှာပြစ်တတ်ခဲ့တယ်လို့အင်တော်တော်ラインယောက်ကြားတက်ဖွက်အင်တော်လီဗိုလုရှင်းအာရယ်ရဲ့တာဝန်ရှိသူတအုပ်ကဆိုပါရယ်သူကမြေပြင်လှှရှားနေတဲ့သူတွေကိုနောက်ယောင်ခံလိုက်နေတာရဲတွေစစ်သားတွေနဲ့လည်းပေါင်းတယ်သူအိမ်မှာတနတ်နဲ့စစ်ချက်ပြစ်တတ်ခဲ့တယ်လို့သူကဆိုပါရယ် အတ္တနစကုနိဒအဝါရှိဦးထိုက်ကိုဟာပြစ်ခတ်မှုကြောင့်နေအိမ်မှာပဲတည်ဆောင်းခဲ့ပါတယ်ခင်ဗျာရေဦးမြုံနယ်မှာထွေဥ့ဝင်ထမ်းနဲ့ပညာရေးဝင်ထမ်း30ကြောနှုတ်ထွက်တဲ့တရင်ကိုလည်းတင်ဆက်ပေးပါမယ်စကားတိုင်းရေဦးမြုံနယ်မှာထွေဥ့ဝင်ထမ်းနဲ့ပညာရေးဝင်ထမ်း30ကြောဖေဖော်ဝါရီလ1ရက်နေ့ကနှုတ်ထွက်ခဲ့တယ်လို့သိရပါဗျထွေဥ့ဝင်ထမ်းနဲ့ပညာရေးဝင်ထမ်းတွေနှုတ်ထွက်ကြတယ်ကျွန်တော်တို့စစ်ကောင်စီလက်အောက်မှာမဟုတ်ခြင်းနဲ့အတွက်နှုတ်ထွက်ခဲ့တာလို့ဝင်ထမ်းတို့ကဆိုပါတယ် ရေအိုးမြုပ်နေပြကြီးဇေယဝတီမုံတိုင်ပင်ဇေကန်နောကုံစေတာပေါတော့စားတဲ့ကြီးဝါရီကထွေအုပ်အငေရန်ဆေးရည်တွေမူလာဒမ်းပြဆရာဆရာမတွေနဲ့ เจ้าဇေယေးတွေနှုတ်ထွက်ခဲ့ကြတာလို့ဆိုပါရേနိုင်ငံတဝန်းကစစ်ကောင်စီလက်အောက်ခံဝင်ထမ်းတွေနှုတ်ထွက်ကြဖို့ဒေသခံ PDF တပ်ဖွဲ့တွေကတတိပိထားတယ်လို့အထွေထွေအုပ်ချုပ်ရေးယုံတွေကိုမုန်းခွိုက်ဖြတ်စီတာတတိပိတဲ့ကြားထဲကဆက်လုနေတဲ့အုပ်ချုပ်ရေးမိုးတွေကိုရှင်းလင်းတာတွေပြုလုပ်ခဲ့ကြတာလည်းဖြစ်ပါကြောင်း DVB သတင်းတရက်မှရေးသားထားပါတယ်ခင်ဗျာနိုင်ငံတကာဘက်မှာတော့ဘေဂျင်းအိုလန်ဖြစ်ဘန္တာတွေပြတ်လတ်သွားတဲ့ဘန္တာတို့မျိုးအချောင်းကိုတင်ဆက်ပေးချင်ပါတယ်ခင်ဗျာ ဆူဆာနှာစင်ရအောင်ပါ။ဘေကျင်းဆောင်းရာတီအိုလံပစ်ပွဲတော်အတွင်းပန်ဒါတို့အမည်မှာအမှတ်တရပန်ဒါဝတ်ဝင်ပစ္စည်းတွေအလုံးအလောက်ထုတ်ထုတ်ဖို့ပြက်ကွက်ခဲ့ကြသောတရုတ်အရာရှိတူကဖေဗရူလာ6ရက်တနင်္ဂနွေနေ့ကဝန်ခံပြောကြားလိုက်ပါရယ်။ရေခဲစကိတ်စီးနေတဲ့ပန်ဒါဝတ်ဝင်လေးပန်တွန်တွန်ဟာဘေကျင်းအိုလံပစ်ရဲ့တယောဝင်အထိမ့်မှတ်ဒစိပ်ဖြစ်ပေမဲ့သူ့ကိုဝယ်ယူနိုင်ဖို့အတွက်အလုံးစိတ်ပြက်လက်ပြက်ဖြစ်ကြရပါရယ်။ကိုရိုနာဗိုင်းရပ်ကံတသက်ချက်တွေကြောင့် အာကစားပွဲတွေမှာပိယိတ်သက်ဝင်ွဲ့အကြီးကျယ်ပြိပင်ခန္ဓာရပြီပင်းတွန်တွန်အမှတ်ရပန်တာလေးကိုပိုင်ဆိုင်ရခြင်းကအာကစားပြိုင်ပွဲတွေကိုတွားရောက်အပေးကွင်မရတဲ့လူအများစုအတွက်အကောင်ဆုံးစိတ်ဖြည့်စရာတခုဖြစ်လာပါတယ်ဒါပေမဲ့ဝဲလူအားက ထုတ်ကုန်တဲ့အများပြားကြော်လွန်နေတာကြောင့်ဘေကျင်းရှိအိုလံပစ်အမှတ်တရပြပစီဆိုင်တွေမှာရှေးလျားစွာတန်းစီဝဲယူနေရပြီးတချို့ဆိုရင်၃နာရီနီးပါးကြာအောင်စောင့်ဆိုင်ကြရတယ်လို့အများစုကစိတ်ပြက်လက်ပြက်ထွက်ခွာသွားကြပါတယ်။အိုလံပစ်ပွဲတော်ချိန်နဲ့တိုက်ဆိုင်နေတဲ့တရုတ်နဲ့တကူအားလ aya ကြောင်းထောက်ပံ့ရေးပြည်ထဏာတွေဖြစ်ပွားရခြင်းဖြစ်တယ်လို့ဒေသရုံးအာကစားပွဲစီစဉ်သူတွေကဆိုပါတယ်။ຫນွေဥပွဲတော်အားလ aya က အခုထိအဆပဲရှိသေးတယ်စက်ယုံကအလौဒမတော်တော်များများကဒီရက်တွေမှာအိမ်ပြန်ကြတဲ့အရွတ်လိုင်စင်ရထုတ်ကုန်ထောက်ပတ်မှုထိခိုက်သွားတယ်လို့ဘေဂျင်းအိုလံပစ်ပွဲတော်ရဲ့ပြောခွင့်ရကျူဝေတုံကဆိုပါတယ်အခုပင်တွန်တွန်ပန်ဒါရုပ်တွေဆင်းဆက်မပြတ်ထုတ်လုပ်ထောက်ပံ့နိုင်ဖို့ကျွန်တော်တို့ကြိုးပမ်းနေပါတယ်လို့သူကဆိုပါတယ် နေဈမာရဲ့ FIFA လာကူရဲ့၄နှစ်လေဆက်နတ်နာရီချိန်ထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါမြန်မာပြည်သူတွေကိုစိတ်နှဖျားစမ်းမချမ်းသာကြပါစေခင်ဗျာ